tini ru du e great pu shang mong kha dukha le ga pi tu sim se ti si ke ni sim se shin ye si hu kha pe nu ju ru chum tha asang lu o we yesu nu ga li li ru ga kha pe nu tu o we ti ma rain sang ra shi a mi ang i na ni tha ang ma sang ma shen shin ngut noi ang i shin ngut no kha ri nu အမင်းအခန်းအဝေးခါရီရတ်အမကဇာတိုင်းဝေခတ်ဂျူရချွမ်အတုံကမမောင်ဆောင်ဤဒရူခေယောဝေအဆောင်တိဖေအဝေးအငနရှမေဤအခစ်လုံးကြီးနနာဇရစ်ဖေယေစုအေနာနန်နင်မဖာစင်လမ်အလေနာနုနင်မဆောင်စမောင်လမ်လေဒီဒါဤနာနုဂရေအင်းရှန်ရှိဖေအီဝေငါဤဆောင်ငွေအာလောေဝိခတ်ယေစုဤအင်းဆောင်ငန်နောနုဒုမဝါအေအငါယံခေနီအေလူရှိအာလောေဝိခတ်နုဝိပိဆံပါမောင်ဆောင်ဤဆောင်ပိတဟုစင်အထုအဒပ်မောဒံဤအင်းယံခေနီလူရှိအာမီအဆောင်ဝိဖေနုခဒုဂုမေဆံဝေရီရာမီနုတိဂုနုတိဂုအရစ်ခေတာဆောရီရှင်ဝေနုရာလုံးနုခါဖခအီရာဤအငမင်းအခန်းနံဂျွန်းနုံဂွန်ဤမမန်းဆံရီခာအငဤတခမောခာအငမလူရှိဒါရီနီနုဝိုင်ဝေယံခေနီဝေရကဂုဟုမခုံခါယံမာယံဆံအငမုံတဆံဘွာ Raymond Katana Nungun Ezi Nungwe Sangbe Sang O'a.